โอเคมิงลาบมาสังกันมิงลาบซาโรดีเซียเลอะคูอเมริกาตัวลงมาบ่เนาะโอเคอะคูซาโรดีสุดาเมคามาดีพยาปาปาพยาจะเจอไอ้ดีคีเซนตัวอเมริกาตัวโอเคคีเซนก็တော့คีเซนตัวอะทางอบามีจมรุไม่ไล่ยาบูสุดะยากะพยากะจุติญจมอปะพี่ตาโอเคถ้าแม้พยาธิอาจารย์เสียတော့จมรุน้ําไม่ดีบูบ่เนาะไม่ไล่ยาบูสุดาတော့พยากะปะตวาเลยบ่เนาะถ้าแม้จมรุวีซาลงได้คํามาได้ติเกโกသူတို့တောင်းတဲ့အချက်တည်းကျွန်တော်မပြည့်စုံခဲ့ဘူးပေါ့နော်အဲဒါမဲ့ကျွန်တော်အဖျားအလိုတော်ဝန်ခံပါတယ်ဘေးအရာဆိုဖျားအလိုတော်ရှိမှဖြစ်တယ်ဆိုတဲ့အရာကိုပို့ပြီးနားလည်လာတယ်ပေါ့နော်ဒီအရာကခြေတလန်းတောင်မှဖျားအလိုတော်မရှင်းလန်းလို့မရဘူးဆိုတဲ့အရာကိုကျွန်တော်တို့သိလာတယ်အရင်တော့ကကျွန်မအခု9နှစ်ရှိပြီပေါ့နော်ဖျားရဲ့အမှုတော်မြန်မာပါဝင်နေတယ်ဒါပေမဲ့ကိုယ့်ရဲ့အလိုတော်အတိုင်းကိုယ့်ရဲ့အလိုတော်ပါသေးတယ်ပေါ့နော်ဆရာတခါလေးဖျားရဲ့အမှုတော်ဆောင်ဖြစ်မယ်ပဲနဲ့ကိုယ့်ရဲ့စိတ်အမှုတော်ဆောင်လည်းဖြစ်တယ်ဗောနော်ဒီကကိုယ့်ရဲ့စိတ်ဖြစ်ချင်တဲ့အရာတွေနဲ့ပဲအမှုတော်ဆောင်နေတဲ့အရာတွေရှိတယ်ဗောနော်အဲကြောင့်မလို့ကျွန်တော်အမှုတော်ဆောင်ဆိုတာတကယ်ပဲဖခင်ရဲ့အမှုတော်ဆောင်ဆိုတာဖခင်ရဲ့အလိုတော်ကိုဆောင်ဖို့တိုတယ်ဆိုတဲ့အရာကိုလည်းပူပြီးတိနားလည်လာတာဗောနော်ခြေတလန်းတော်မှာကျွန်တော်တို့ကဖခင်ရဲ့အလိုတော်မရှင်းလမ်းလို့မရဘူးဆိုတဲ့အရာကိုတိလာတယ်အဲအရင်တော့ကကျွန်တော်အစုတောင်းတာပဲဖြစ်ဖြစ်ဗောနော်ကိုလည်းတိတယ်ကိုဖြစ်ချင်တဲ့အရာကိုတောင်းတယ်ကိုဖြစ်ချင်တဲ့အရာဟုတ်ကဲ့ဟုတ်ကဲ့ကိုလိုချင်တဲ့အရာကိုဖြစ်ချင်တဲ့အရာကိုပဲတောင်းခဲ့တယ်။ဒါပေမဲ့ဒီတစ်ခေါက်ဒီခီးစင်ကိုဟိုဖျားဖွင့်ပြတဲ့အခါမှာဖျားအလိုတော်ဆိုတဲ့အရာကိုတိနားလေလာတယ်ပေါ့နော်။အဲကြောင့်မလို့သူ့တောင်းရင်တော့မှအခုကဖျားရဲ့အလိုတော်ကလွဲလို့တခြားမတောင်းရေးတော့မတောင်းရေးတာမတောင်းတတ်တာမဟုတ်ဘူးမတောင်းရေးလာဘူးဆရာ။တကယ်တော့ကျမတို့ဘာပဲတောင်းနေပါစေဘာပဲလုပ်နေပါစေကျမတို့စကားတခွန်းထားလဲဖျားရဲ့အလိုတော်ရှိမှဖြစ်တယ်။ခြေတလန်းဆိုတဲ့ဖျားရဲ့အလိုတော်ရှိမှလမ်းနိုင်တာဖြစ်တယ်ဆိုတဲ့အရာကိုပို့ပြီးမှတိနားလေလာတယ်ဆိုတဲ့အရာကိုဖျားပြသွားတာဖြစ်တယ်ပေါ့နော်။ပြီးရင်ဒီအမေရိကခရစ်စတီးစင်ကတော့ဟိုမသွားခင်ကလည်းဖျားအများကြီးပြသွားတယ်အဓိကနံပါတ်1ကဘာလဲဆိုရင်အနာရောဂါငြိမ်းမှဖြစ်တယ်ဟုတ်ကဲ့ဟုတ်ကဲ့အနာရောဂါငြိမ်းမယ်ဒီအနာရောဂါငြိမ်းမယ့်အရာကဘယ်လိုပြလဲဆိုရင်ဒီဆရာဝန်ကြီးကဆရာဝန်ကြီးကဆေးခန်းတို့ဆေးရုံတွေမှာလည်းတော့ဒီခေါင်းကနေခြေဖျားကြည့်တစ်ခုချင်းတစ်ခုချင်းအနာရောဂါကိုဟိုစစ်တလို့လေဟုတ်ကဲ့အမေရိကမှာအခုကျွန်မလည်းမရောက်ဘူးဘူးတီးလည်းမတီးဘူးဒါပေမဲ့အမေရိကမှာအခုယောဂအများကြီးရှိနေတဲ့အရာကိုဖျားပြတယ်ဟုတ်ကဲ့အဲအမှုတော်ဆောင်နေတဲ့ယောဂအများကြီးဖြစ်နေတယ်အဲပြီးရင်ဒီအပြင်ခန္ဓာဒီယောဂပေါ့နော်ခန္ဓာကိုယောဂလေလောကခန္ဓာကိုယောဂဖြစ်နေတယ်လို့ဟုတ်ကဲ့ဝိညာဉ်ခန္ဓာကိုဝိတ္တိဝိညာဉ်ရဲ့ယောဂလည်းဖြစ်နေကြတယ်လူတွေကဒီခန္ဓာကိုပဲဆေးအမျိုးမျိုးကိုနေကြတယ်ဟုတ်ကဲ့အဲဒီဝိညာဉ်အနာကမကိုကြဘူးဝိညာဉ်ကလည်းနာနေတယ်ပေါ့နော်ဟုတ်ကဲ့ဒီဝိညာဉ်ကိုဘယ်လိုခွဲစိတ်ကုတရမလဲဆိုတဲ့အရာတွေကလည်းဖခင်ကအကုန်ကြားထားတာရှိတယ်အဲဒီကတကယ်ပဲတန်ရှင်တော်ဝိညာဉ်တော်ဖခင်ကောင်းကျင်မှာလာခွဲစိတ်ကိုတာပေးတယ်ဒါမဲ့ဒီအမေရိကမှာပြသွားတဲ့အရာတွေကဘာတွေလဲဆိုရင်ဆရာခဏနေခဏတီးဖက်လိုက်တော့နော်အဲဘာတွေလဲဆိုရင်တော့ဒီအမှုတော်ဆောင်တဲ့ယောဂဖြစ်နေတဲ့အရာများကြီးရှိတယ်သူကဘလို့ဘလို့ဖျားလုံးလုံးပြီးဘာလို့အမှုတော်ဆောင်ဖြစ်ပြီးမှယောဂဖြစ်လဲဆိုတော့ဒီ prophet တွေကိုပြောမှထားတာရှိတယ်အဲဝိညာဉ်တော်တွေအမှုတော်ဆောင်မျိုးပြောမှထားတာရှိတယ်အဲ့လိုပြောမှလိုက်တဲ့အခါမှာသူဖျားလုံးနေပေမဲ့ဖျားအမှုတော်ဆောင်နေပေမဲ့စာတမန်ပေါက်ပေးသွားတော့ယောဂပေးသွားတာဖြစ်တယ်ပေါ့တော့ဒီအနာယောဂတိုင်းကဝိညာဉ်ဆိုးနှဆိုးကပေးတယ်ဆိုတာကိုလူတိုင်းကိုသိစေချင်တယ်ပေါ့တော့ဒီအရာကခေါင်းကိုက်တာပဲဖြစ်ဘိုက်နာတာဖြစ်အဲပြီးရင်ဒီအစားတောက်မားလို့ပဲဖြစ်ရတီဥတုကြောင့်ပဲဖြစ်ဖြစ်ဒီအရာတွေအလုံးကသာသာထိပ်ပေးတယ်ဆိုတဲ့အရာကိုဖျားဖို့ပြသွားတာဖြစ်တယ်။ဒါကြောင့်မလို့ဒီနေ့ကျမတို့ယုံကြည်သူတွေဖြစ်နေပြီးမှဘာကြောင့်အနာရောဂါဖြစ်လဲဆိုတဲ့အရာကဒီကျမတို့မားတို့ကိုမားတို့ဟိုသာသာဝင်ပေါက်ဖြစ်သွားတယ်ဆိုတဲ့အရာကိုဖျားပြသွားတယ်။ပြီးရင်အတင်းတော်လည်းအတင်းတော်နာနေတဲ့အရာတွေအများကြီးရှိတယ်။အဓိကအဒီတစ်ခေါက်ဖျားသွားဆရာသွားမယ့်အချိန်ပေါ့နော်။ဆရာသွားမယ့်အဓိကကျမတို့သွားမှာနံပါတ်1ကယောဂအများကြီးနေမယ့်အရာကိုဖျားပြသွားတယ်။နံပါတ်2ကဒီဝိညာဉ်နာတဲ့အရာလည်းလွမြောက်မယ်။နောက်နံပါတ်3ကပါလဲဆိုရင်ဒီအတင်းတော်တွေဆရာအတင်းတော်တွေကအတင်းတော်တိုင်းကတော့သူများအမြင်မှာတော့ကောင်းကြီးရှိတယ်လို့နဲ့တကယ်တမ်းဆိုရင်တော့ကောင်းကြီးတော့ရှိပါတယ်။ဖခင်ရဲ့ကောင်းကြီးရှိပေမဲ့သူတို့ကဖခင်ရဲ့ကောင်းကြီးကိုမသုံးသပ်ဘူး။ဆရာမသုံးသပ်ဘူး။ဖခင်ဆရာကောင်းကြီးရောက်ပေမဲ့သူတို့က
ဖျားပေးတယ်လို့မခံစားရဘူး။ဟုတ်ကဲ့ဟုတ်ကဲ့။အဲ့လိုမျိုးအတင်းတော်တွေအများကြီးလွတ်မြောက်တဲ့အရာကိုဖျားပြရတယ်။ဟုတ်ကဲ့။အဲရှင်းရှင်းအမှန်တိုင်းပြောမယ်ဆိုရင်တော့ဒီအတင်းတော်တွေကတီထောင်နေပေမဲ့ဖျားရှိအရှိမအဟောင်းနေဖြစ်နေတယ်။အမိုက်ပုံအရန်ဆုတ်ပြက်နေတဲ့ဟုတ်ကဲ့ဟုတ်ကဲ့။အဲ့ဒါကိုဆရာရောက်သွားတဲ့အခါမှာဒါကအခုဆရာမလို့မြောက်တာမဟုတ်ပါဘူး။ဟုတ်ကဲ့။ဆရာရောက်သွားတဲ့အခါမှာအတင်းတော်ကအကုန်အစ်စ်ဆောက်ပေးလိုက်တဲ့အရာဖျားပြရတယ်။ဒီမနဲ့ပြလာလဲဘာပြသွားလဲဆိုတော့အတင်းတော်တွေကိုအစ်စ်ကိစ္စဟုတ်ပြီးသွားရတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဖျားပြသွားတာရှိတယ်အဲ့တော့ဆိုဝိညာဉ်ရေကိုပြောတာနော်အဲဝိညာဉ်ပေါ့နော်ဝိညာဉ်ဒီဝိညာဉ်အနာလေးဖြစ်နေတဲ့အရာဟုတ်ကဲ့ဟုတ်ကဲ့ဝိညာဉ်အနာဒီခန္ဓာကိုယ်နဲ့ဆိုင်တဲ့ယောဂါလည်းပျောက်မယ်ဝိညာဉ်နဲ့ဆိုင်တဲ့ဒီဝိညာဉ်အနာလည်းပျောက်မယ်အဲပြီးရင်ကောင်းကြီးဒီအတင်းတော်ရဲ့ကောင်းကြီးဖျားရဲ့ကောင်းကြီးအတင်းတော်လို့ပြောတယ်ဖျားเจ้าမဲမဟုတ်ဘူးဖျားเจ้าတခုမဟုတ်ဘူးအဲ့အတင်းတော်မှာရှိတဲ့အတင်းတော်အတင်းသားကြီးအားလုံးရဲ့ကောင်းကြီးတကားလည်းပွင့်မဲ့အရာဖျားပြသွားတယ်အရင်တော့ကတော့ကောင်းကြီးမရှိဘူးလားဆိုရင်မဟုတ်ဘူးရှိတယ်ဖျားပေးထားတဲ့ဒီဝိညာဉ်မှာရွှေသုံးတွေကတကယ်ရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ရွှေသုံးတွေလို့ဖျားပေးထားတဲ့ရွှေသုံးတွေရွှေချောင်းတွေလို့ပြောရင်အဲဝိညာဉ်တဘောနားမလည်တဲ့သူကယူရလို့ပဲပြောမှာပဲတကယ်ဖះပြတဲ့အခါမှာတကယ်ပဲရွှေသုံးတယ်ဟုတ်ကဲ့တကယ်ဖះကပေးထားတယ်ပေါ့နော်ရွှေသုံးတယ်အများကြီးပေးထားတယ်ဒါမဲ့သူတို့ကမသုံးတတ်ဘူးဟိုဒီနားမလေဘူးဟိုဖះနဲ့မသွားတဲ့အခါမှာအဲ့ဖះပေးတဲ့ရွှေသုံးကလေအဲချင်းသုံးကြီးကြောက်သုံးကြီးဖြစ်သွားတာကြောက်သုံးကြီးလေလမ်းချင်းနဲ့ကြောက်ကြီးလိုဖြစ်သွားတယ်ဟုတ်ကဲ့အဲ့တော့ကိုဆရာသွားတဲ့အခါမှာအဲ့ချင်းသုံးကြီးကိုကြောက်သုံးကြီးကိုအရေကျူလိုက်တဲ့အခါမှာရွှေထွက်လာဟုတ်ကဲ့ဟုတ်ကဲ့အဲ့ရွှေကိုပြန်ထွက်လာတဲ့ရွှေတွေကိုပြန်ရောင်းဒီမှာအတင်းတော်အကြီးကြီးတွေအများကြီးလူအများကြီးဆက်တဲ့အတင်းတော်တွေပြန်ဆောက်တဲ့အရာကိုဖျားတဲ့အသေးစိတ်ပြသွားတယ်ပေါ့နော်ဒီအရာကိုပြောမယ်ဆိုတော့အရှည်ကြီးရှိတယ်တကယ်ကိုအသေးစိတ်ပြသွားတာဖြစ်တယ်ပေါ့နော်အဲကြောင့်မို့ဒီတစ်ခါဆရာသွားတဲ့အခါမှာအနာယောဂရှိတဲ့လူတွေအနာယောဂငိမ့်မယ်ဒီဝိညာဉ်အနာရှိတဲ့လူတွေဝိညာဉ်အနာပျောက်မယ်ဆိုတဲ့အရာကိုဖျားပြသွားတာဖြစ်တယ်ပြီးရင်အတင်းတော်ဟိုအတင်းတော်ခုကအကွဲတကွဲတပြားစီဖြစ်နေတယ်အပြင်ပန်းကကြည်နေပေမဲ့အပြင်ပန်းကြည်တာလှနေပေမဲ့သူကအထဲမှာကဖျားရှင်မှာကအမိုက်ပုံဖြစ်နေဟုတ်ကဲ့ဟုတ်ကဲ့အမိုက်ပုံဖြစ်နေတဲ့အတင်းတော်တွေကောင်းကြီးတကားပိတ်နေတဲ့အတင်းတော်တွေအကုန်လုံးကတကားပွင့်သွားမယ်ဆိုတဲ့အရာကိုဖျားပြသွားတာဖြစ်တယ်ပေါ့နော်ဒါဖျားပေါ်ပြတဲ့အရာဖြစ်တယ်မယုံမရှိပါနဲ့ကိုယုံကြည်ပြီးလိုက်လျှောက်တဲ့အခါမှာတကယ်ကောင်းကြီးခံစားရမှာဖြစ်တယ်ပေါ့နော်ဒီနေ့ဖျားစီကကောင်းကြီးရွှေသုံးတွေရပြီးမှကိုယ့်ရဲ့လက်ထဲမှာချင်းသုံးတွေမဖြစ်စေပါနဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီအရာကိုသုံးတက်ဖို့လဲလို့တို့ကျမတို့လိုက်လျှောက်တက်ဖို့လဲလို့တယ်ပေါ့နော်ဖះကတော့ရွှေသုံးပေးတယ်ကိုယ့်လက်ထဲမှာထင်းသုံးမဖြစ်စေချင်ဘူးပေါ့နော်ဒီအရာကိုဆရာသွားတဲ့အခါမှာအရေးကြိုပေးတဲ့အရာဆိုတဲ့အခါကျတော့ဒီဒါဝိညာဉ်မှာပြတာပေါ့နော်တကယ်တမ်းဖះသွားတဲ့အခါမှာဆရာသွားတဲ့အခါမှာကဖះကဒီဝိညာဉ်တော်နဲ့အလုပ်လုပ်ပေးသွားမှာပေါ့နော်ဝိညာဉ်ကြီးနဲ့ရှုပေးမှာဖြစ်တယ်ပေါ့နော်ရှုတဲ့အခါမှာတကယ်ပဲဒီအတုအယောင်တွေအဲဒီကောင်းကြီးပိတ်နေတဲ့အရာတွေအကုန်လုံးကျွမ်းပြီးပျော်သွားမယ့်အရာဖြစ်တယ်ပေါ့နော်ဒါကတချို့နားမလည်တဲ့လူပြန်ပြီးမှကျွန်မပြောတာဖြစ်ပေမဲ့တကယ်ဒီကောင်းကြီးတကားဖွင့်မယ်ဖွင့်မယ်နောက်ဒီဝိညာဉ်ဖျားเจ้ามาဖျားเจ้าตาตั้วနေပေမဲ့တို့ဝိညာဉ်မလွတ်မြောက်တဲ့လူတွေဆိုအဲဝိညာဉ်မလွတ်မြောက်တဲ့လူတွေဝိညာဉ်ပွင့်သွားမယ့်အရာကိုလည်းဖျားပြတယ်အဲအဲကြောင့်မလို့ဟိုဒီခီးစင်ဟာတကယ်ပဲထူးခြားမယ်ဝိညာဉ်တည်တဲ့ဝိညာဉ်လည်းရှင်လာမယ်ဟုတ်ကဲ့ပါတည်နေတဲ့အတင်းတော်လည်းရှင်လာမယ်ဒီဒီကောင်းကြီးပိတ်တဲ့အတင်းတော်လည်းကောင်းကြီးတကားဖွင့်မယ်အနာယောဂါရှိတဲ့လူတွေလည်းအနာယောဂါလွတ်မြောက်မယ်ဒီအရာကိုဘုရားကအဓိကပြသွားတာဖြစ်တယ်ပေါ့နော်ပြီးရင်မာနမကြီးပါနဲ့လို့နော်အမှုတော်ဆောင်တွေလည်းမာနမကြီးပါနဲ့ကိုမာနကြီးနေရင်ကိုကစူတောင်းမခံဘူးမာနကြီးနေစာတန်ပေါက်ဖြစ်တယ်ပေါ့နော်ဒါမဲ့အခုအမှုတော်ဆောင်တွေကိုဘုရားပြတာပါလေဆိုရင်တို့ယောဂါဖြစ်နေတယ်တချို့ဆိုရင်ငါဆိုတဲ့အရာတွေအဲတချို့ကဟာငါတို့လည်းအမှုတော်ဆောင်ပဲဆိုတဲ့ဒါမျိုးငါဆိုတဲ့ဖျားเจ้าတွေလည်းရှိတယ်ကိုဒီလိုရှိလေလေကိုစာတော်ဝင်ပေါက်ဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကိုကတကယ်ပဲဖျားရှင်မှာနေချတဲ့အခါမှာတကယ်ပဲဒီလွမြောက်ချင်းရတာဖြစ်တယ်ပေါ့နော်အဲကြောင့်မလို့ယုံကြည်သူအားလုံးကိုပြောချင်တယ်အဲကျမတို့ဟိုဖြစ်နိုင်ရင်ပေါ့နော်မာနမကြီးပါနဲ့ဟုတ်ကဲ့ဟုတ်ကဲ့အဲကိုမာနကြီးပြီးမှဖျားရှင်မှာမတူးဝန်ဘူးအပြစ်ဝန်ချမတောင်းပန်ဘူးဆိုရင်အဲဒီစာတန်ကပဲကိုကိုချီပြီးမှအဲကေလို့အမှုတော်ဆောင်ဆိုရင်အမှုတော်ဆောင်ပတ်စတာပေါ့နော်ပတ်စတာကဒီလိုဖြစ်နေရင်သူ့အဖြစ်
ယုံကြည်သူတွေမှာထိတယ်ဆိုတဲ့အရာကိုပြောချင်တယ်အဲကြောင့်မလို့ယုံကြည်သူအရောက်စီတိုင်းမှုတော်ဆောင်အားလုံးပေါ့နော်ဖះရှင်မှာနင်းချပါဖះရှင်မှာတူဝင်ပါပေါ့နော်ဆရာတွားတဲ့နေရာတိုင်းကတော့ဆရာမြင့်တဲ့နေရာတိုင်းကတော့ဖះကကောင်းကြီးတကားဖွင့်မယ်ဆိုတဲ့အရာကိုဖះပေါ်ပြလာဖြစ်တယ်ပေါ့နော်နံပါတ်1ကအနာယောဂငင်းမယ်အဲဒီဝိညာဉ်အနာပျောက်မယ်ဟုတ်ကဲ့ဒီကောင်းကြီးတကားဖွင့်မယ်ဟုတ်ကဲ့ဟုတ်ကဲ့ဖွင့်မယ်တချို့အတင်းတော်တွေကအမိုက်ပုံဖြစ်နေတယ်အဲအမိုက်ပုံတွေကိုဆရာကရှုပြီးမှအတင်းတော်အတိထောင်ပေးတဲ့အရာတွေဖျားပြသွားတာဖြစ်တယ်ပေါ့နော်ဒါကတော့ဝိညာဉ်အဲသူတို့ဝိညာဉ်မှာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီအရာကိုဖျားပြသွားတာဖြစ်တယ်ပေါ့နော်အဲကြောင့်မလို့ဟိုကြားနာတော့သူအရောက်စီတိုင်းကိုသိရှိနားလည်စေချင်တယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ဖျားကောင်းကြီးပေးပါစေအာမင်အာမင်